ချက်စီးအသင်းတိုက်စက်ဘူးလူကာဂိုဟာစပါးအသင်းနဲ့ကစားခဲ့တဲ့ကာရာဗန်ဖလာအချိုဘလူပွဲပထမအချိုပွဲစဉ်မှာသူ့ကိုလောင်ယောင်ခဲ့တဲ့ပြိုင်ဘက်အသင်းပရိသတ်တွေကိုတိတ်တိတ်နေဆိုတဲ့ပုံစံလှူပြသွားခဲ့ပါတယ်။စပါးအသင်းပရိသတ်တွေဟာမကြသေးခင်ကလူကာဂိုဖြေခဲ့တဲ့အင်တာဗျူးကိုရင်းညွှန်းပြီး "तू ဟာအင်တာမီလန်၊ तू ဟာအင်တာမီလန်၊ရိုမီလိုလူကာဂို तू ဟာအင်တာမီလန်"ဆိုပြီးလောင်ယောင်ခဲ့ကြပါတယ်။ဒီပွဲမှာချက်စီးအသင်းကစပါးအသင်းကိုနှစ်ဂိုးခိုးမရှိနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။လူကာဂိုဟာဒီပွဲမှာအသင်းရဲ့လူစင်းနဲ့ပြောင်းလဲပါဝင်လာခဲ့ပြီးချက်စီးအတွက်ဂိုးတွေကိုဟာဗတ်စ်နဲ့ စပါးနောက်ခံလို့ဗန်နေးဗစ်ကာကိုကိုကိုတွင်းဝင်ခဲ့တာဖြစ်ပါတယ်ဗန်နေးဗစ်ကကိုကိုကိုတွင်းဝင်ပြီးနောက်မှာလူကာကိုကသူ့ကိုလှောင်ပြောင်နေတဲ့စပါတင်ပရိသတ်တွေကိုသူ့ရဲ့ပစပ်ပေါ်မှာလက်ချောင်းတင်ကာတိတ်တိတ်နေဆိုတဲ့ပုံစံပြောင်းလဲလုပ်ပြသွားခဲ့တာဖြစ်ပါတယ်ဘယ်ဂျင်န်တိုက်စင်မှုကချယ်ဆီအသင်းမှာမပျော်ရှင်ပဲအင်နာမီလန်အသင်းထံပြောင်းချင်တယ်လို့ပြောခဲ့တဲ့အင်တာဗျူးကြောင့်လီဗာပူးနဲ့ကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်အသင်းတို့ဆင်းမှာခြံလှန့်ခံခဲ့ရတာပါဒါ့အပြင်လူကာကိုကပြီးပြတ်သူချဲနဲ့ဆွံ့ရွေးအပြီမှာ တဲ့နိဗျအသင်းဖွော်တွေအသင်းမှာရှိတဲ့ဝန်လန်းတွေနဲ့ပရိတ်တ်တွေကိုတောင်းပန်ခဲ့လာကြောင်းဒီဝေးဆံမှာပြန်လေပါဝင်နိုင်ခဲ့တာဖြစ်ပါတယ်။လူကာဂိုဟာစပါးနဲ့ပွဲပြီးမှာအသင်းဖရိတ်တ်တွေကိုလက်ကုတ်တီးခဲ့သလိုမတ်တျူးဟာဒင်းပွဲကြီးဆင်ဘက်ကိုလက်မထောင်ခဲ့တာကိုတွဲခင်ရပါတယ်။ချယ်ဆီအသင်းနိဗျတူချဲကလူကာဂိုဟာစိတ်အေးလာရရှိနေခဲ့တယ်လို့ပွဲပြီးမှာပြောခဲ့ပါတယ်။ရိုမီလိုဟာနောက်ဆုံးပွဲကအနားယူခဲ့တာပါ။ လောကာကိုနိုင်စင်နေတဲ့တွေးမြင်နေရပြီးမကြတဲ့ရင်ရပိုင်းတွေကတော့သူကစိတ်ဟိလိုက်ရှိနေတာကြောင့်သူ့ကိုဘာမှထိခိုက်မှုရှိမှာမဟုတ်ဘူးဆိုတာသိကြပါလေသူရဲ့အချိန်တွေကကောင်းမွန်ပြီးစိတ်ပန်းဆိုင်ရပါလေတက်ကြွမှုတွေရှိနေပါလေရိုဘီလောကအခက်အကျဲတွေနဲ့ဒီအချိန်တွေကိုကရင်ွယ်ဖြည့်ရှင်းနိုင်ပါလေဒါကကောင်းမွန်တဲ့ဆွမ်းဆောင်ရည်ပါသူကကျွန်တော်တို့ရဲ့ခံစစ်ပိုင်းကိုလည်းအများကြီးပံ့ပိုးပေးနိုင်ခဲ့ပြီးအခွင့်အရေးအချို့လည်းရခဲ့ပါလေလေစကိုင်းစပေါ့နဲ့တွဲဆောင်ရမှာသူချက်ကအခုလိုပြောခဲ့တာဖြစ်ပါလေချယ်ဆီးတဲ့ဟာဒီနိုင်ငံဝဲကြောင်ကာရာဖွန်ဖလာဘလိုဝဲတက်နိုင်မှုအချိန်တွေကောင်းွားခဲ့ပါပြီ ခြေဒီတဲ့ကဇန်နဝါရီလ23ရက်နေ့မှာကာရာဗောင်းဖလာအချို့ပေါ်လူပွဲဒုတိယကြော့ပွဲစဉ်ဖြစ်စပါသင်းအင်ကွင်းမှာရှင်မြေရမှာပဲဖြစ်ပါတယ်